ြောมาဖြစ်ပါတယ် distro 5ခုပေါ့အဲ့ဒါကိုပြောมาပါသူရဲ့ပုံစံဘလို့တော့ဘလို့အသုံးဝင်တာတော့ဒီသူရဲ့ interface ကအဲ့လိုပုံစံ review လုပ်มาပါတစ်ချက်အဲ့တော့ကျွန်တော်ကတော့ဘလို့ PC မှာအလုံးတော့တင်มาတော့မဟုတ်ဘူးပေါ့ virtual box နဲ့တင်มาဆိုတော့ကျွန်တော်အဲ့တော့ virtual box ကိုဖွင့်ပြီးတော့ကျွန်တော်ပြပါမယ်မပြခင်မှာကိုက download လုပ်ရမယ့် file တွေရှိတာပေါ့ကျွန်တော်ကတော့လောလောဆယ်တော့ဒီမှာ download တော့လုပ်ပြီးသွားတယ် linux ကျွန်တော်အခုပြောမယ့် distro တွေက linux mint ရယ် manjaro ရယ် pop os ရယ် ubuntu ရယ် zorin ရယ်၅ခုပေါ့အဲ၅ခုကိုပြောမှာဖြစ်ပါတယ် download လုပ်တာကတော့ကျွန်တော်တို့ရှင်းပါတယ်သူ့ရဲ့ website ကိုသွားပြီးတော့ download လုပ်ရင်ရပါတယ်အဲ့တော့ကျွန်တော်စပြီးတော့run ကြအောင်အခုကျွန်တော် virtual box ဆက်ဝင်လိုက်မယ် ubuntu လို့ရိုက်လိုက်ပါပြီးရင်အားသားကိုလာမယ် ubuntu လို့ရေးပါကျွန်တော် next ဆိုနှိပ်ပါမယ် and attend a guest role so you can configure the guest modify my password and host name ကျွန်တော်ဘာရွေးရမလဲ123123လွင်လို့ထဲလိုက်ကျွန်တော် next ကိုရေးမယ်ပြီးရင် memory ကဘယ်လောက်ပေးမလဲ 2GB ပေးမယ် processor တစ်ခုရပါတယ်အာများတယ်များတယ်နည်းနည်း short မယ်ကျွန်တော်ဒီ storage ကိုအများကြီးမပေးဘူးနည်းနည်းလောက်ပဲပေးမှာ 8GB ထား 8GB ရလိုက်မှာအဲ့ကဆိုရရင် next ပြီး finish ကိုရေးပါပြီးကျွန်တော်တို့စပြီးတော့လုပ်လုပ်ပါမယ် start ကိုနှိပ်လိုက်ပါအဲ့တော့ကျွန်တော်ဒီ install ubuntu ဆိုနှိပ်လိုက်ပါမယ် ubuntu ကတုံးရတာရိုးလဲရိုးချင်းတယ်လွယ်လဲလွယ်ကူတယ်ကျွန်တော်တို့ beginner တွေအတွက်ကတော်တော်လေးအဆင်ပြေတယ်ပေါ့တော့တက်လာပြီဒါ gnome desktop environment မှာဒီ ubuntu ရဲ့ version ကကျွန်တော်တို့ lts လို့ခေါ်တာပေါ့ long term support ပေါ့ long term support ကကြာတော့ကျွန်တော်တို့ update ကိုမှ9နှစ်တစ်ခါမှလောက်ရတာမျိုးအဲ့လိုမျိုးပေါ့တော့9နှစ်တစ်ခါတိုင်းတော့ edition တစ်ခုနောက်တစ်ထပ်ထုတ်တာပေါ့ကိုကဥပမာ update ကိုအမြဲတမ်းကြီးလုပ်နေစရာမလိုဘူးပေါ့ဒါကတော့သူ့ရဲ့ user interface ပေါ့ကျွန်တော်ဘာတွေပါမလဲကြည့်အောင်ဒါဆို calendar ကိုသွားတော့ gnome လို့ခေါ်တာပေါ့ဒါကတော့ကျွန်တော်တို့ setting ပေါ့ setting ကိုတစ်ချက်သွားကြည့်မယ်ဘာတွေပါတော့ setting မှာ network ပါမယ် display ရှိမယ်ကျွန်တော် display ကိုဟွာထားလိုက်မယ်1980 18x9 အဲဒါဆိုပို့ကောင်းပါတယ်ဒါဆိုကြည့်လို့ပို့ကောင်းပါတယ်အဲတော့ sound ကိုသွားမယ် sound က sound ပါမယ် multitasking appearance မှာ dark mode ဒီပါတယ်ရှိတယ်เนาะ dark ကိုပြောင်းလိုက်မယ်အဲဒါဆိုအမင်းအောင်ဖြစ်သွားတယ်မိုက်ပါတယ်ကျွန်တော်သိန်းပုံစံမှာကျွန်တော် system မှာသွားလိုက်သူ about တော့ပါမှာတစ်ချက်ကြည့်လိုက်ဒါ ubuntu ဒါသူ့ရဲ့ text bar ပေါ့ text bar မှာကိုကြိုက်တဲ့ software ဒီတင်လို့ရပါတယ်အခုသူ့လက်ရှိပါမှာ firefox ရှိမယ် thunderbird ကကျွန်တော် email software ပြီး file manager ပြီး rhythm box က music player libreoffice ကကျွန်တော်ဟိုပါပေါ့ microsoft word လိုမျိုးsoftware ပေါ့သူရဲ့ software center လည်းရှိပါ software center လည်းသူကတော်တော်မိုက်တယ်စုံစုံလင်လင်ပဲအစုံပါပဲ steam တို့ discord တို့ပုံကုန်ပါပါတယ်ဒီမှာ category လိုက်ရွေးအောင်ပဲဒါကျွန်တော်တို့သူ window button လိုမျိုးဟာပေါ့ဒီထဲမှာ software တွေအကုန်ပါတာပေါ့ကျွန်တော်ဘာတစ်ချက်ကြည့်မလို့ transmission ပါတယ်ဒါ torrent download လုပ်တဲ့ software ပြီးတော့ဘာတွေပါအောင်မလို့ကျွန်တော်တို့calculator ပါမယ်ကျွန်တော်သူ့ရဲ့ system uses ကိုတစ်ချက်ကြည့်ကြအောင်ကျွန်တော်တို့ sudo apt install htop လို့ရိုက်လိုက်ပါမှသူတုံးနေတဲ့ဟာပေါ့ cpu က35GB လောက်တုံးတယ် memory က 1GB နီးပါးပါပဲဟော 1GB နီးပါးဟုတ်တယ်တော့ 2GB ပေးတာဆိုတော့တော့ 1GB လောက်ပိုသေးတယ်ပေါ့အတုံးနေတဲ့ကျွန်တော် process တွေပါပြီးတော့ကျွန်တော် linux user အများစု distro တင်ပြီးတိုင်းကြွားလေးရှိတဲ့အဲ့လိုမျိုး system info ရဲ့ပုံစံလေးကိုကျွန်တော်တစ်ချက်ပြရမယ် software ပဲလို့သူက neofetch လို့ခေါ်တာ
sudo apt install neo fetch download လုပ်လိုက်ပါပြီး yes ကိုနှိပ်မယ်ပြီးကျွန်တော် clear လုပ်မယ်ပြီး neo fetch လို့ရလိုက်ပါ neo fetch အဲဒီမှာ ubuntu logo နဲ့ကျွန်တော်ကြာလိုက် system info ကျွန်တော် shell version batch 5.2.21ကျွန်တော် desktop environment gnome 46ကိုသွားယူရတာပေါ့တင်းမှာရာတူ memory က 1.2GB လောက်သုံးနေမှာ CPU က AMD Ryzen ဒါပဲ new fresh ကဒါကိုခေါ်တာပါ the file manager တော့တစ်ချက်ပြဖို့ main ဒီမှာ file manager ပါမာသူ category လာအကောင်ရှိတယ်ကျွန်တော်တော့တခြား disk ကိုသွားခွင့်ပြုပါအဲ့ကျွန်တော် shut down လုပ်လိုက်ပါမယ်ကျွန်တော်တို့အခုနောက်ထပ် distro တစ်ခုကိုသွားပါမယ်သူ့ရဲ့နောက်ထပ် distro တစ်ခုနာမည်ကကျွန်တော် linux မှာကျွန်တော်အခု virtual box ထဲမှာစပြီးတော့ run လိုက်အောင်ကျွန်တော် new ကိုသွားမယ်ပြန်ကျွန်တော် linux မှာလို့ရိုက်ပါပြီးရင်ကျွန်တော် iso file ကိုရွေးရပါမယ် iso file ကျွန်တော်ဒီမှာရှိပါတယ်အဓိကအောင် skip unattended installation အမှန်ချလိုက်ပါပြီး next ကိုသွားမယ်ကျွန်တော်တို့ memory ဘလောက်ပြီးမှာ 2K CPU က 1K ဆိုရပါပြီ disk size က 8K လောက်ပြင်ရပါပြီအဲ့တော့ next ကိုသွားမယ်ကျွန်တော်ပြီးရင် finish နိုင်မယ်ပြီးကျွန်တော်စပြီးတော့ run မယ်ပေါ့ပြီးတော့ကျွန်တော် start linux ကိုနှိပ်လိုက်ပါ linux main logo ပါဒီကကျွန်တော်ဒီအကြိုက်ဆုံး distro မှာ linux main ပါ ubuntu တက်ကဆိုင် linux main ကိုပို့ပြီးတော့ကြိုက်တယ်ဘာလို့ဆိုတော့အလုံးစုံအားလုံးအဖက်ဖက်ပေါင်းလုံးကနေအကုန်ဘယ်လိုပြောမလဲလေ့လာမှုမရှိအောင်အကုန်လုပ်ထား software center ဆိုတော့ကိုလိုချင်တဲ့ software ကိုတန်းရတယ်ကျွန်တော်အခု resolution တစ်ချက်ချိန်ပါပဲကျွန်တော် resolution display ကိုလာမယ်ပြီးရင် 1920x1080 ကိုရွေးရမယ်ဆိုပြီး apply လုပ်လိုက်ပါရပါပြီဒါတော့သူ့ရဲ့ကျွန်တော် desktop environment ပေါ့ desktop environment က तू က xfce နဲ့လာတာပေါ့ xfce desktop environment က gnome node ပေါင်းနဲ့မတူပို့ပြီးတော့ lightweight ဖြစ်တယ်သူတွက်လဲတွက်တယ်ပေါ့ကျွန်တော်ဒါသူ့ရဲ့ linux မြန်ဘာရန်မှာဒီမှာ calendar ရှိမယ်ဒါ notification မှာအမဘူးကျွန်တော်နောက်တစ်ခုကဘာလို့သွားမလဲဆိုသူ test bar ကိုတစ်ချက်မင်းတို့ချက်ကြည့်မယ်။ဘာတွေပါမလဲ graphic က pix ပါမယ် document scanner ရှိမယ်ပြီး internet က firefox ပါမယ်။အဲ transmission ပါမယ် torrent downloader multimedia က celluloid ပါမယ် mpv ကိုအခြေခံထားတဲ့ media player ပေါ့။အခုက office ရှိမယ် office က library office ဆိုတာပါတယ်ဆိုတော့အသိကိစ္စတော့မရှိဘူးပါ။ဒါကြတဲ့တန်းပြီးတော့စာစီစာရေးလုပ်တယ်လို့ဆိုတန်းသုံးလို့ရတယ်။ပြီးတော့ကျွန်တော်သူ file manager ချက်ကြည့်ကြအောင်ဒါ file manager ပါသူကမပါမဲ့ဟာတွေကကျွန်တော်အတူတူပဲသူ့ user interface ကတော်တော်မိုက်နေတွေ့လား usage ပုံစံပဲဘာမှခက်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 တိတ်မပါအောင်ကျွန်တော် terminal တစ်ချက်သွားမယ်ဆမ်းမယ်ဗျာကျွန်တော်ဟိုပါပေါ့ htop ကိုဆမ်းမယ်သူ system uses ကဘယ်လောက်ရှိတော့ sudo apt install htop ရပါပြီကျွန်တော် htop ကို run လိုက်ပါမယ်ခုန Ubuntu တက်ကဆိုင် memory usage က943 megabyte ပဲရှိရဆိုကျွန်တော် 300 megabyte လောက်တက်တာတယ်ဗောခုန Ubuntu ယူတာ 1.2 လောက်ယူတာဆိုတော်တော်လေးတက်တာပါတယ်တိတ်လောက်ကတိတ်မများ CPU utilize လုပ်နေရလဲအများကြီးမရှိပါဘူးသူ load တဲ့အချိန်မှာပဲလောက်တာပါမလို့ရင်မလောက်ပါဘူးဒီမှာ 0.0 ပါပဲဒါသူ့ရဲ့ taxi ပေါ့ runner taxi ပေါ်တာပေါ့ဒါ htop ပါကျွန်တော် neo fetch ကိုသွားရမယ် neo fetch က sudo apt install neo fetch လို့ရိုက်လိုက်ပါ neo fetch ကရှိပြီးသားတဲ့အဲ့တော့ကျွန်တော် ten run ရုံပဲပေါ့ neo fetch အဲ့ဒီမှာ linux main logo နဲ့ kernel က 5.15.091 linux kernel ကပြီးတော့ desktop environment xfce 4.18 so memory usage 954ဒါလောက်ဆိုရင်ကျွန်တော် linux main ကိုသဘောပေါက်လာပါပြီကျွန်တော်အခုအဆိုနောက်ထပ် distro တစ်ခုကိုသွားမယ်ပေါ့ pop os သွားမယ်ဆိုတော့ကျွန်တော် new ကိုနှိပ်ပါပြီး pop os လို့ရိုက်ပါ
pop os ပြီးကျွန်တော် iso image ကိုရွေးပါမယ်ဒီမှာ pop os ပါကျွန်တော်တို့ပါရွေးမလို့အဲ့မှာဒါထုံးတဲ့နိုင်မယ်ကျွန်တော်ကဒါ 2K ပေးတာကိုကြိုက်တယ်ကြိုက်တယ်လို့ပေးလို့ရ 4K ပေးခြင်းလည်းရ 8K ပေးခြင်းလည်းရ CPU လည်း CPU ကတော့ကိုယ့်ရဲ့ကွန်ပျူတာ spec ဆိုမှ multi view ပေးပါကျွန်တော်လည်း CPU 1 ပဲပေးမယ်RAM က 2GB ပဲပေးမှာ memory 2GB ပဲပေးမှာ hard drive ရဲ့ space က 8GB ပဲပေးမှာထုံးစံတိုင်းမှာအတူတူပဲဒီ finish name ပဲကျွန်တော်ပြင်စ RAM ပဲပေါ့ကဲကျွန်တော်ဒီမှာစားလိုက်ရအောင်အားကနောမှာကျွန်တော် setting နေရှိမယ်ကျွန်တော် setting ကိုတစ်ချက်သွားမယ်ဒါသူ setting မှာကျွန်တော် Ubuntu မှာလို့ပဲပုံစံ၄ရောက်အခြေခံတော့အတူတူပါပဲတိတ် quarter တိတ်မရှိဘူးပေါ့ပြီးကျွန်တော် about ကိုသွားမယ်ဒါမှာ pop os logo နဲ့ပါရပါအဲသူ GNOME version က 42.9 နဲ့နည်းနည်းတော့နိုင်သေးတာပေါ့ခုန Ubuntu တော့ 46 တောင်ရောက်နေမတော် pop os ကလုံးဝ stable လေးဖြစ်တယ်ကျွန်တော်နောက်ထပ်ဘာသွားကျင်ဒါ calendar ကောင်းနေကဒါကသူ့ရဲ့ဘာလဲကိုကြိုက်လို့ customize လုပ်လို့ရတယ်ကျွန်တော်နည်းနည်း customize လုပ်ကြည့်အောင်တော့ဘယ်မှာရှိမလဲ desktop မှာရှိမယ်ပြီးရင် dog ကိုမှာ dog မှာသွားမယ်အဲဒီမှာဒီကောင်ပိတ်လိုက်ပို့ပြီးတော့မိုက်မကိုကြိုက်တာရေးပိတ်လို့ရပါဒီ workspace ကြီး launcher ရေးမသုံးနိုင်ဘူးဆိုတော့ဒီမှာပိတ်လို့ရပြီးတော့ hide လုပ်မယ်ဆိုတော့ဒီမှာရတယ်ပေါ့နောက်တစ်ခုကကျွန်တော်ဘယ်ဆက်သွားမယ်ဆို application number ဘာတွေပါလဲပေါ့ firefox ပါမယ်ပြီးတော့ form manager ပါမယ်ပြီးရင် gport ပါမယ် partitioning ပိုင်းနေအောင်အဲ့ဒါပါမယ်ပြီးရင် document scanner တွေရှိမယ် image viewer ပါမယ်ပြီးရင် pop shop ကသူရဲ့ software center ပေါ့တစ်ချက်ဝင်ကြည့်အောင်ဘာတွေရှိတော့သူကပုံစံတော့မိုက်တယ်တစ်ခါတည်းဟိုအကုန်စုဝေးတာပေါ့ Telegram ရှိမယ် Visual Studio Go ရှိမယ်ကျွန်တော်တို့ပြီးရင်ဘာတော့ပဲဆိုတော့ communication ကိုတွားကြည့်အောင်ဘာတွေပါလုံးဒီမှာအဆုံးမဲဆုံးမဲ့အဆုံးမဲ့အများကြီးပဲကျွန်တော်တို့သူ system users ကိုတစ်ချက် range ကြီးအောင် h stop ပဲပေါ့ထုံးစံတိုင်းပဲအေးသူ memory က 1.19 gigabyte ကျွန်တော် Ubuntu နဲ့အတူတူလောက်ပါပဲ CPU သူ utilize လုပ်တာလည်းနည်းနည်းကစားနေတာပေါ့ဟို Linux မျိုးလိုမျိုး0တော့တိတ်မဖြစ်ဘူးလောကမှာမတော့ကဲဒါကတော့ h stop ပေါ့နောက်ထပ် new fetch ကိုသွားမယ်ဗျာ new fetch install new fetch app UAV ping clear လုပ်မယ် ping new fetch လို့ run လိုက်ပါအာ pop os အမကြာလိုက်သူ icon နဲ့ gnome 42.5 desktop environment ကပြီးတော့ package ကဒီ OS မှာဒီ install လုပ်ထားတဲ့ကျွန်တော်တို့ software တွေရဲ့သူ့ရဲ့ system application တွေက1822 package ရှိရပေါ့ပြီးတော့ kernel က 6.80 kernel ကနောက်ဆုံး kernel တော့မဟုတ်ဘူးပေါ့ဘာလို့ခုက 6.9 ထိလောက်ရောက်နေပြီဆိုတော့ကဲဒါကတော့ new fetch ပါအဲခုနကကျွန်တော်ပြောတဲ့ tiling manager ဆိုကျွန်တော်ပြပါမယ်တစ်ချက်ခုကျွန်တော်တို့ file manager ကိုဖွင့်လိုက်မယ်ဗျာဒါကသူ file manager เนาะမှာတစ်ခုမှာ tile window ကျွန်တော် on လိုက်မယ်ဗျာအဲဟုတ်ပြီဒါ full screen ဖြစ်သွားပြီ full screen တော့မဟုတ်ဘူးပါပြီးကျွန်တော် terminal ကဆက်ဖွင့်မယ်သူ့ဘာသူ auto load တော့မဟုတ်ကျွန်တော်workspace ကနှစ်ခုဖြစ်သွားကျွန်တော် macOS တို့ပေါ်မှာပါတယ်လို့ပုံစံပေါ့အဲ့လိုလုပ်လို့ရပါ tiling လုပ်လို့ရနောက်ထပ်တစ်ခုကျွန်တော်ထပ်ဖွင့်ကြည့်မယ်ဘာဖွင့်မလဲခုပါဘာဖြစ်နိုင်မလို့
တက်ဆက်တဲ့တာဖွင့်မယ်ဗျာသူ့ဘာတော့ auto tiling လောက်သွားဘောကကြိုက်တယ်လို့ရွှေ့ရုံပဲဗောဒါသူ့ရဲ့ tiling tile window လောက်တဲ့ဟာဗောကိုကမကြိုက်ဘူးဆိုလဲ offload ထားလို့ရပါတယ်ကဲဒါကတော့ pop os ပါကျွန်တော်တို့နောက်ထပ် dish ကိုဆက်ပြီးတော့သွားမယ်ဗောသူကျွန်တော်သူ့ကို shut down လုပ်လိုက်ပါမယ်ကဲကျွန်တော်တို့နောက်တစ်ခုကဘာသွားမလဲဆိုတော့ Zorin သွားမယ် Zorin OS Zorin မဟုတ်ဘူးမားပြီဗျာ sorry တော့တေးချာရရမှာ Zorin OS ဒီ ISO image ကိုခေးမယ်မာ Zorin မှာဗျာကြပြီးတော့ next name ပဲဒါတွေကအတူတူပဲဟိုသွားလိုက်ပါမယ်ပြီး start လုပ်မယ်ဒီမှာရွေးဘာနဲ့သွားမှာကျွန်တော် try and install Zorin OS ပဲထားလိုက်ပါကျွန်တော်ကစမ်းပါဆိုတော့သူ့ဘာရင်လေးလည်းချစ်စရာလေးဆိုတော့ calendar နဲ့ day နဲ့ time နဲ့ကျွန်တော် window ဆက်သွားကြည့်မှာဘာတွေပါတော့ internet firefox ပါမယ် graphics ကဘာတွေရှိမလဲ image view ရှိမယ် office က libreoffice ပါမယ် so rhythm box ပါမယ် music player rhythm box က system do ဘာတွေရှိ gboard ပါမယ်သူ file manager ချက်သွားကြည့်အောင်ဒါ file manager လာတော်တော်လာခုနကျွန်တော်ပြောရဲကျွန်တော် display setting ကိုတစ်ချက်သွားလိုက်မယ်ဟိုအဲ920 180ထားလိုက်မယ်အဲ့ဒါဆိုပုံမိုင်ခုနကျွန်တော်ပြောတဲ့အဲ့ပါပါလေဒီ window 4ရောက်တယ်ဘလို့ chain တာဒီထဲမှာပါတယ်အဲ့ application လည်းမဟုတ်ဘူး multi tasking လည်းမဟုတ်ဘူးဒီဘောလည်းမဟုတ်ဘယ်ထဲမှာဖြစ်ပေါ်အပေါက်သွားကြည့်ဘောက်ကတော့သူ့ရဲ့ logo နဲ့ဆိုရင် appearance ရမှာတယ်အဲဒီမှာဟုတ်တယ်ဗျာဆိုရင် appearance ဒါဆိုကျွန်တော် Windows 7 4ရောက်နေတူတယ်ဒါက Mac OS 4ရောက်နေတူတယ်ပေါ့ကျွန်တော် theme နဲ့ theme နေလဲရှိမှာကိုကြိုက်တဲ့အကြောင်းလေးတွေယူရပါအစိမ့်ဖြစ်သွားသူပြာပဲပြန်ထားလိုက် background ကဖြူတဲ့ဒါတောက်တင်းမာမိုင်းလာလေဖိုင်တယ်အဲရက်တင်းပြောင်းသွားတယ်လေးယောက်ကိုတစ်ချက်ချင်းဒါအခုကကျွန်တော်ချင်းလိုက်တဲ့လေးယောက်က Windows 11ပုံစံနဲ့တူတယ်ဒါမဖြစ်ဘူးဒါကနုံးပုံစံကြီးကနုံးပုံစံကျွန်တော်လည်းသိမကြဘူးဒါမိုက်တယ်ဒီတော့ဒါ Windows 7 layout အဟုတ်တာပေါ့ဗျာဒါက Windows 10ပုံစံပေါ့အတော်တော်မိုက်တာပဲကျွန်တော်အခုမှ Linux ကိုစသုံးမယ်လို့ဆိုဒီ Zorin တို့ Linux Mint တို့ပေါ့တကယ်သုံးတဲ့ Software Center တစ်ချက်ကြည့်ကြရင်ကျွန်တော်လည်း Software Center မမြင်ဘူးကနုံးပုံစံပဲသူ Software Center ကဘလို့ပြောမှာတော့သူပါတဲ့သူပါတဲ့ application เนี่ยတိတ်တော့မမိုက်ဘူးပေါ့။ဘာကောင်းတဲ့ application တွေမစုတာပေါ့မစုဝေးတာပေါ့။ကဲဒါကတော့ Zorin OS ပါ။ကဲကျွန်တော် shut down လုပ်မယ်။နောက်ဆုံးတစ်ခုပဲကြံပါတယ်။နောက်ဆုံးတစ်ခုကိုကျွန်တော်သွားမယ်ပေါ့။ကဲကျွန်တော်တို့နောက်ဆုံး distro အနေနဲ့ကတော့ Manjaro ပါ။အဲကျွန်တော် Manjaro ကိုစပြီးတော့ virtual box မှာထည့်ပါမယ်။ new လာလိုက်ပါ။ပြီး Manjaro လို့ရိုက်ပါ။Manjaro ပြီးရင် ISO ရွေးပါ ISO ဆိုတော့ desktop ပေါ်မှာပါအဲပြီးရင်ဒီကောင် other linux 64 bit ကိုထားပါဒ
ဒီက512မဟုတ်ဘူးနည်းနည်းတင်အောင်ပေါ့ကျွန်တော်တို့တဲရပြီ2048 2 kg လောက်ပေါ့အဲ့ကင်မန်းနေဗျပြီးရင် start လုပ်မယ်သူဖန်နေလို့လားကဲမန်ဂျာရိုလိုကိုတွေ့ပါတယ် Welcome to Manjaro တဲ့ကျွန်တော်သူစာမှာပြပါတယ်ကျွန်တော်ဒီကောင် close လိုက်မယ်ကဲဒါတော့ကျွန်တော် Manjaro Linux ပါသူကဂျာတော့ကျွန်တော် Debian တို့ Ubuntu တို့အခြေခံတာမဟုတ်ဘူးသူက Arch Linux ဆိုရက်ဒီ distro အခြေခံတာပေါ့အဲ့တော့ Arch Linux ကဘယ်လိုပုံစံလဲဆိုတော့သူကဒီကျွန်တော်တို့ package တွေတို့ update လုပ်ရမယ်ဒီ system software တွေတို့အဲ့ကောင်တွေကသူကအမြဲတမ်း up to date version နောက်ဆုံးဖြစ်နေရမှာအဲ့လိုပုံစံသူကပေးတာကျွန်တော် stable ဖြစ်ချင်မှလည်းဖြစ်တာပေါ့အဲ့တော့ကိုကအမြဲတမ်းကြီးနောက်ဆုံး update နောက်ဆုံး update တင်တစ်ခါလေးတိုင်းကို system နဲ့မကိုင်အဲ season break ဖြစ်သွားရင် boom တက်တာတော့ဖြစ်တတ်တယ်ပေါ့ stable တော့မဖြစ်ဘူးပေါ့ဒီ arch linux ရဲ့သူ့ရဲ့ပုံစံဒီ desktop environment ကကြာသူက xfce ကိုသုံးတာလှပါတယ်သူကရိုးရိုးရှင်းရှင်းလေးပဲ classic ပုံစံလေးပဲအဲ့တော့ဒါသူ့ရဲ့ logo manjaro logo ဘာလို့ပါမလို့တစ်ချက်ကြည့်ကြအောင် accessory မှာမြားကြီးပဲ finder တော့ပါမှာ graphic ကကနူးကင်ပါတယ်ကင်ကျွန်တော် Photoshop ရဲ့ alternative ပေါ့ပြီးတော့ Firefox ပါမယ်ပြီးတော့ Audacity ပါမယ် Audacity ပါမယ် Music Player ပါ VLC ပါမယ်ပြီးရင် LibreOffice တော့မပါဘူးကျွန်တော်သူ setting တစ်ချက်သွားကြည့်အောင် setting မှာက xfce ပါမယ်အတိုင်းပဲအကုန်ပါတယ်appearance ကကျွန်တော် theming ပြောင်းတဲ့ပုံစံမှာအဲ့ဒါပါပဲကျွန်တော် close လုပ်လိုက်မယ်ကဲကျွန်တော်တို့စပြီးတော့ system music ကိုတစ်ချက်ကြည့်အောင် sorry ပါကျွန်တော်ဒီကနေပဲဖွင့်လိုက်ပါ h top ပါတော့ပါပြီးသားပါ982 megabyte ပဲဆိုว่าเราวาเนี่ยตั้วสินน่ะเว้ยเราซูรินล่ะซูรินล่ะมิ่นล่ะไม่รู้อะหลอกเนี่ยตั้วสินน่ะ memory usage ก็อะตายไม่เหมียว CPU ก็เลย 3.2 ตั้วเนเน่တော့ตัดเนเน่ပဲตัดอ่ะบ่รู้ငြိမ်နေอ่ะတော့မဟုတ်ဘူးอ่ะရရှိมั้ยကျွန်တော်နောက်ထပ် Neo Flash ကိုตั้วအော်ရပါပြီ။ Okay ဗျာ Neo Fetch Okay ဒါ Neo Fetch Neo Fetchนี่ refresh ကြရတာမန်ဂျာရိုလိုကိုမန်ဂျာရိုလိုကမီလိုကိုနဲ့နည်းနည်းခက်ဆင်ဆင်တရီယာ XFC 4.18 terminal XFC 4 terminal kernel က 6.625 နောက်ဆုံး kernel ပါပဲကဲဒါတော့ new refresh ပါဗျာအဲ့ကျွန်တော် AZ လုံးလိုက်မယ်လုံးဝမြန်မြန်ဆန်ဆန် update ကိုအမြဲတမ်းလိုချင်တဲ့လူတွေအတွက်တော့ Manjaro သုံးမို့ကဲကျွန်တော်ဒါနောက်ဆုံး distro ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာပဲ shutdown လုပ်ခွင့်ပြုပါအဲ့တော့ကျွန်တော်အနေနဲ့ဒီ distro 5ခုတွေဘယ်ဟာကို3 thin လဲဆိုတော့ကျွန်တော်အကြံပေးချင်တာကတော့
ကိုကလုံးဝခုမှ Linux နဲ့စထီးသွေးမဲ့သူဆိုရင်တော့ Ubuntu ကိုသုံးပြီးတော့ Linux မှာလည်းသုံးလို့ရတယ်ပြီးရင် Zorin OS ကိုသုံးမှာအဲ့သုံးခုတွေကဟိုကြိုက်တာရွေးပေါ့ကျွန်တော်ကတော့ဖြစ်နိုင်ကျွန်တော်ဆိုရင်တော့ Linux မှာရွေးမှာဘာလို့ဆိုတော့သူအားလုံးက setup လုပ်ပြီးသားဘာမှခက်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 တိတ်မရှိဘူးပေါ့ software ဆိုတော့ကိုလိုချင်တဲ့အောက်တန်းပြီးတော့ GUI ကနေတန်းပြီးတော့ download ဆွဲရုံပဲပေါ့ဟို terminal 3တန်းမှမဟုတ်ဘူးပေါ့ software center တွေကနေ download လုပ်လည်းရတယ်ပေါ့နောက်ပိုင်းကိုကကျွမ်းလာမှ terminal 3ရင်3ပေါ့အဲ့လိုပေါ့တကယ်တမ်း Linux ကဘယ်လိုပြောမလဲကို3တန်းရင်3တက်တလောက်ဒီစွမ်းဆောင်ရည်ကပို့ပြီးတော့ထုတ်လို့ရတယ်ပေါ့အကွာ performance ပဲသွားကျင်တာလား gaming ပဲသွားကျင်တာလားသုံးမဟုတ်ကျွန်တော်တို့ office use ဆိုတာပဲသွားကျင်တာလား digital ရဲ့သူ့ရဲ့ category လိုက်အကုန်ရှိပြီးသားပေါ့အဲကိုကြိုက်တဲ့ကိုက game သမားဆိုရင် gaming နဲ့ပတ်သက်တဲ့ digital ကိုသွားပေါ့အဲ့လိုကျွန်တော်တို့မြင်တာပဲကဲအဲ့တော့ကျွန်တော်ဒီမှာရန်နာခွင့်ပြုပါအားလုံးကျေးဇူးတင်ပါတယ်ဗျာ